အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ကြာပင်းတွေအတွင်းမှာကစားခဲ့တဲ့ Premier League ပွဲစဉ်၃ပွဲအတွင်းမှာဖြစ်ပွားခဲ့တဲ့ VAR ရဲ့ဆုံးဖြတ်ချက်တွေကိုပြန်လည်ဖြေရှင်းလိုက်ပြီးဖြစ်ပါတယ်ကြာပင်းတွေတုန်းက Aston Villa နဲ့ Manchester United ဘုံမောင်နဲ့ Tottenham Hotspur Everton နဲ့ Southampton တို့ပွဲစဉ်တွေကစားခဲ့ကြတာပါအဲ့ဒီပွဲစဉ်တွေအတွင်းမှာ penalty ဖြစ်ရတွေမှာဆုံးဖြတ်ခဲ့တဲ့ VAR ရဲ့ဆုံးဖြတ်ချက်ကမှားယွင်းခဲ့တယ်လို့ Premier League ကဝန်ခံပြောကြားခဲ့ပါတယ် VAR ကဆုံးဖြတ်ချက်မှားစွာနဲ့ဆုံးဖြတ်ခဲ့တဲ့အတွက်သက်ဆိုင်ရာကလပ်တွေအတွက်နစ်နာခဲ့မှုအတွက်တောင်းပန်ခဲ့တယ်လို့ဒိုင်လူကြီးအကြီးအကဲဖြစ်သူ Mike Riley ကဆိုခဲ့တာပါ Premier League ဘက်ကတော့အဲ့ဒီဖြစ်ရဲ့အတွက်အရှက်ရစရာဖြစ်ခဲ့လို့နမဲကျော်ဘောလုံးသမားသုံးသက်သူတွေကလည်းဝေဖန်မှုတွေများစွာပြုလုပ်ခဲ့ကြတာလည်းဖြစ်ပါတယ်ဘာဆိုနာသင်းရဲ့ဂန်ဝင်တိုက်စစ်မှု Rivaldo ကတော့ဒီနေ့ရာသီအတွင်းကလပ်သင်းကကြုံတွေ့နေရတဲ့အဓိကပြဿနာက VAR မဟုတ်ပဲသူတို့ကိုယ်တိုင်အရေးသွေးတွေကြာဆင်းနေတယ်လို့ဆိုလိုက်ပါတယ် VAR မှာ Real Madrid ကအသာစီးရတယ်ဆိုတဲ့ဘာဆိုနာဥက္ကဋ္ဌရဲ့စကားကလည်းတကယ်တော့မှန်ကန်တာမဟုတ်ကြောင်းနဲ့သူဟာသူ့ရဲ့အသင်းပြဿနာတွေကိုကာကွယ်ဖို့ခုလိုမျိုးပြောကြားခဲ့တာလို့ Rivaldo ကဆိုခဲ့တာပါ Real Madrid အသင်းကတော့သူတို့ရဲ့တိုက်စစ်မှု Luka Jovic ကိုရောင်းချတော့မယ်လို့ဆိုပါတယ်22နှစ်အရွယ်ရှိတဲ့ Serbia တိုက်စစ်မှုကတော့ Frankfurt ကရောက်ရှိလာပြီးကတည်းကခြေစွမ်းမပြနိုင်ပဲရုန်းကန်နေရသလို Real ဘက်ကတင့်တော်တဲ့ကမ်းလှမ်းမှုမျိုးရရှိပါကရောင်းထုတ်သွားဖို့အသင့်ရှိတယ်လို့ဆိုပါတယ်Real Madrid ရဲ့ဘယ်နောက်ခံလူမာဆယ်လိုကတော့ကလပ်သင်းကသူ့ကိုအငှားချဖို့ကြိုးပမ်းမှုတွေပြုလုပ်ခဲ့ပေမဲ့သူ့ဘက်ကညှင်းဆန်ပယ်ချခဲ့မှုတယ်လို့ဆိုပါတယ်အသက်18နှစ်အရွယ်မှာတော့ Real Madrid ကိုရောက်လာချိန်လာလီဂါပြိုင်ဘက်ကလပ်တွေမှာအငှားသွားကစားဖို့ကလပ်သင်းဘက်ကစီစဉ်ခဲ့ပေမဲ့မာဆယ်လိုကညှင်းဆန်ခဲ့ပြီးပုံမှန်နေရာတနေရာရရှိဖို့သာကြိုးပမ်းခဲ့ကြောင်းနဲ့ Real Madrid ရဲ့အငှားချမှုကိုညှင်းဆိုခဲ့တယ်လို့မာဆယ်လိုကထုတ်ဖော်ပြောကြားခဲ့တာပါAC Milan ရဲ့နမဲကျော်တိုက်စစ်မှုကြီး Zlatan Ibrahimovic ကတော့ရာသီကုန်မှာကလပ်သင်းကနေထွက်ခွာဖို့ရှိနေပြီလို့ဆိုပါတယ်38နှစ်အရွယ်ရှိတဲ့ Sweden တိုက်စစ်မှုကြီးကဒဏ်ရာကပြန်လဲကောင်းလာပြီး Juventus ကိုအနိုင်ရခဲ့တဲ့ပွဲမှာ penalty ကနေအနိုင်ဂိုးတစ်ခုသွင်းယူခဲ့တာပါလက်ရှိချိန်မှာတော့ Ibrahimovic ကကျွန်တော်အနေနဲ့ဘောလုံးကိုကောင်းကောင်းကစားနိုင်စွမ်းရှိသေးတယ်လို့ကျွန်တော်သိပါတယ် Europa League ပြိုင်ပွဲမှာထက်ကျွန်တော်ရဲ့အဆင့်တန်းက Champions League လို့အဆင့်တန်းမျိုးမှာကစားဖို့ရှိတာပါလို့ဆိုခဲ့ပြီးရာသီကုန်မှာအသင်းပြောင်းရွှေ့ဖို့ကိုပြောဆိုလာပြီးလဲဖြစ်ပါတယ်Tottenham Hotspur သင်းရဲ့ကွင်းလယ်ကစားမ Eric Dyer ကတော့ကလပ်သင်းကနေစာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းနေချိန်လောက်ခလာစာတိုးမြင့်မှုကိုပါတောင်းဆိုလိုက်ပါတယ်26နှစ်အရွယ်ရှိတဲ့အင်္ဂလန်ကွင်းလယ်ကစားမကစပါသင်းနဲ့တပတ်ကိုပေါင်6000သာရရှိသူဖြစ်ပြီးစာချုပ်သစ်မှာတော့တပတ်ကိုသူ့ရဲ့လောက်ခလာစာနှစ်ဆဖြစ်တဲ့ပေါင်3,200ထိလိုရှိနေတာပါဒါပေမဲ့ Eric Dyer ရဲ့တောင်းဆိုထားတဲ့တပတ်ပေါင်3,200ကိုတော့အသင်းဥက္ကဋ္ဌ Daniel Levy ကပေးဖို့အလိုမရှိကြောင်းနဲ့တကယ်လို့စာချုပ်သစ်ချုပ်ဆိုဖို့အဆင်မပြေပါကနွေရာသီမှာသူ့ကိုရောင်းချသွားပွဲရှိတယ်လို့ဆိုတာပါTottenham Hotspur ရဲ့နီးပြဟောင်းဖြစ်တဲ့ Glenn Hoddle ကတော့ကလပ်သင်းရဲ့လက်ရှိသွားနေတဲ့လမ်းကြောင်းကအောင်မြင်မှုတွေကိုရရှိနိုင်ဖို့ဝေးတဲ့ဝေးစေတယ်လို့ဝေဖန်ပြောကြားလိုက်ပြီးဖြစ်ပါတယ်။ Tottenham Hotspur က Mauricio Pochettino ကိုနီးပြဖြစ်ကထုတ်ပယ်လိုက်တာကကြီးမားဆုံးအမှားတစ်ခုကိုကျူးလွန်ခဲ့ကြောင်းနဲ့ Mourinho ကိုခန့်လိုက်တာမှန်ကန်ပေမဲ့ Mourinho လက်ထက်မှာတော့ကစားသမားသစ်ထက်ကလပ်သင်းရဲ့ကျွေးမီကိစ္စကြောင့်ဒီနေ့ရာသီမှာခေါ်ယူဖို့ကမရေရာပဲဖြစ်နေခြင်းကလပ်သင်းရဲ့နီးပြဟောင်း Glenn Hoddle ကအခုလိုမျိုးဝေဖန်ပြောကြားခဲ့တာလည်းဖြစ်ပါတယ်။ Manchester City သင်းရဲ့နီးပြဖက်ဂွာဒီယိုလာကတော့လာမယ့်ရာသီမှာကလပ်သင်းတွေနဲ့ကစားသမား3နေရာထိခေါ်ယူသွားဖို့ပြင်ဆင်နေတယ်လို့ဆိုတာပါကလပ်သင်းတွေနဲ့ဘယ်နောက်ခံလူဇင်ချန်ကိုမန်ဒီတို့ရှိပေမဲ့ဘယ်နောက်ခံလူတူးကိုခေါ်ယူဖို့စီစဉ်ထားလို့တိုက်စစ်မှုတယောက်နဲ့ဘိုးနောက်ခံလူတူးကိုလည်းအရာခေါ်ယူသွားဖို့ပြစ်မှတ်ထားနေတယ်လို့ဆိုတာပါတခါအာဆနယ်သင်းရဲ့အရန်ကိုသမားမာတီနက်စ်ကိုတော့ကလပ်သင်းဘက်ကရာသီကုန်မှာရောင်းထုတ်တော့မဲ့အစီအစဉ်ကိုဖျက်သိမ်းလိုက်ပြီလို့ဆိုပါတယ်29နှစ်အရွယ်ရှိတဲ့အာဂျင်တီးနားကိုသမားကလန်နိုဒယ်ယာဘီကလေးကကလပ်သင်းမှာလက်စွမ်းပြနေသူလည်းဖြစ်ပါတယ်နီးပြမီခဲအာထီတာကိုတိုင်ကမာတီနက်စ်ရဲ့လက်စွမ်းကိုကြိုက်နှစ်သက်တာကြောင့်ရာသီကုန်မှာအသင်းမှာဆက်ထားဖို့လိုရှိနေပြီးရောင်းချဖို့ကိုဖျက်သိမ်းခဲ့တယ်လို့ဆိုတာပါပြင်သစ်ကလပ်စိတ်အဒီယန်သင်းကတော့နောက်ခံလူဝီလီယံဆလီဘာကိုရာသီကုန်ဖလားပွဲစဉ်ထိအသင်းမှာဆက်ရှိဖို့လိုရှိနေတယ်လို့ဆိုပါတယ်19နှစ်အရွယ်သားရှိသေးတဲ့ဆလီဘာကိုတော့နှစ်ဖက်အသင်းကြားကသဘောတူညီမှုရရှိထားခြင်းမရှိပေမဲ့ပြင်သစ်နောက်ခံလူကိုတော့ဖလားလူပွဲအပြီးမှာအသင်းကထွက်ခွာခွင့်ပြုဖို့စိတ်အဒီယန်ကတောင်းဆိုထားတာပါစိတ်အဒီယန်သင်းကတော့ပြင်သစ်ဖလားပြိုင်ပွဲရဲ့ဗိုလ်လူပွဲအဖြစ် PSG နဲ့ပွဲကိုကစားဖို့ရှိနေပြီးအဲ့ဒီပွဲမှာနောက်ခံလူဆလီဘာကိုအသုံးပြုခြင်းတာကြောင့်ငှားနဲ့ထပ်မံခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်
Manchester United ရဲ့လူငယ်ကစားမ Mason Greenwood ကတော့ Aston Villa ကိုအနိုင်ရခဲ့တဲ့ပွဲမှာစကြော်သက်တယောက်အနေနဲ့ England Premier League မှာ3ပွဲဆွဲဂိုးသွင်းနိုင်တဲ့ United ရဲ့စံချိန်တစ်ခုကိုချိုးနိုင်ခဲ့ပြီဖြစ်ပါတယ်။အဲ့ဒီပွဲအတွင်းမှာတော့ Greenwood ကလှပတဂိုးသွင်းယူခဲ့ပြီးနောက်ကလပ်သင်းရဲ့ဂန်ဝင်ကစားမ Wayne Rooney တင်ထားတဲ့စံချိန်ကိုချိုးနိုင်ခဲ့တာပါ။ Rooney ကတော့ United ကစားမဘွား2005ခုနှစ်တုန်းကသက်19နှစ်125ရက်နဲ့ Premier League 3ပွဲဆက်ဂိုးသွင်းနိုင်ခဲ့တာဖြစ်ပြီး Greenwood ကတော့အသက်18နှစ်282ရက်နဲ့စံချိန်သစ်တင်ခဲ့တာပါ Manchester United သင်းကတော့ Borussia Dortmund ရဲ့တောင်ပံကစားမဂျေဒန်ဆန်ချိုကိုခေါ်ယူဖို့လမ်းလျှော့သေးဘူးလို့ဆိုထားပေမဲ့သူ့နေရာမှာခြားတယောက်ကိုလည်းပြစ်မှတ်ထားနေစေဖြစ်တယ်လို့ဆိုရပါအသက်20အရွယ်ရှိတဲ့အင်္ဂလန်တောင်ပံကစားမကိုတော့ဒေါ်မန်သင်းက118တန်းထိဈေးသက်မှတ်ထားတာကြောင့်အဆင်မပြေပဲဖြစ်နေတဲ့အချိန် United ကဘာဆိုနာသင်းရဲ့တောင်ပံကစားမဒမ်ဘေးလီကိုခေါ်ယူဖို့ကြိုးပမ်းနေတာပါ22နှစ်အရွယ်ရှိတဲ့ဒမ်ဘေးလီကတော့ဒဏ်ရာပြဿနာတွေကြောင့်ရုန်းကန်နေရပြီးဘာဆိုနာကနေထွက်ခွာပွဲရှိနေတာကြောင့် Manchester United ကအရခေါ်ယူသွားပွဲရှိကြောင်းBritain ထုတ် Daily Mirror သတင်းစာမှာဖော်ပြနေတာလည်းဖြစ်ပါတယ်လီဗာပူးသင်းကလည်းဖူဟန်ကလူငယ်ကစားမလေးဟာဗီအဲလီယော့ကိုခေါ်ယူမှုမှာရော်ဂျင်းငွေပေးချေရဖို့ရှိနေပါတယ်။သူရဲ့ကလပ်ဖူဟန်သင်းနဲ့လီဗာပူးတို့ကြားဆွေးနွေးမှုတွေပြုလုပ်နေတယ်လို့ Britain ထုတ် Independent သတင်းစာကဖော်ပြခဲ့တာပါ။လီဗာပူးဘက်ကဟာဗီအဲလီယော့အတွက်ဖူဟန်ကိုပေါင်9သိန်းခွဲထိပေးဖို့ကမ်းလှမ်းခဲ့ပေမဲ့ Championship ကလပ်ဖူဟန်ကတော့သူတို့ရဲ့လူငယ်ကစားမဟောင်းအတွက်ပေါင်10သန်းထိလိုရှိတယ်လို့ဆိုတာပါ။လီဗာပူးကတော့ပြီးခဲ့တဲ့ရက်ပိုင်းတွင်အဲလီယော့ကိုစာချုပ်သစ်ချုပ်ဆိုခဲ့ပြီးဖြစ်သလိုဒီယာဒီတွင်သူကလည်းလီဗာပူးအတွက်10ပွဲထိကစားပေးထားသူလည်းဖြစ်ပါတယ်ချယ်ဆီသင်းရဲ့နောက်ခံလူရူဒီကာကတော့ဂျာမန်လက်ရွေးစင်အသင်းပေါ်ခါယာဟာဘတ်ကိုခုံနိုင်ဖို့ကြိုးပမ်းမှုတွေပြုလုပ်နေတယ်လို့ဆိုပါတယ်ဂျာမန်သတင်းစာတောင်မှဖော်ပြချက်အရရူဒီကာဟာပြီးခဲ့တဲ့နှစ်ပတ်ကလေးကဟာဘတ်ကိုဆက်သွယ်မှုတွေပြုလုပ်ခဲ့ပြီးနောက်ကလပ်သင်းကိုပြောင်းရွှေ့ဖို့စီယုံသိမ်းသွင်းနေတယ်လို့ဆိုတာပါ22နှစ်အရွယ်ရှိတဲ့ဂျာမန်ကွင်းလက်ကစားမကတော့ဒီနေ့ရာသီဘွန်ဒက်လီဂါပြိုင်ပွဲအတွင်း18ဂိုးထိသွင်းခဲ့ပြီး9ဂိုးဖန်တီးပေးထားသူပါချယ်ဆီကတော့ခံစစ်ပိုင်းကိုခေါ်ယူဖို့ကြိုးပမ်းနေဆဲဖြစ်ပြီးပြင်သစ်ကလပ်လိုင်လီရဲ့နောက်ခံလူဂါဘရီယယ်ကိုပြန်လဲစိတ်ဝင်စားလာပါတယ်။စောပိုင်းတုန်းကချယ်ဆီနဲ့သတင်းတွေများစွာထွက်ခဲ့ပြီးမှနာပိုလီကိုပြောင်းမယ်လို့ဆိုခဲ့ပေမဲ့နောက်ပိုင်းမှာအဆင်မပြေဖြစ်ခဲ့ပြီးနောက်ချယ်ဆီကပြန်လဲကြိုးပမ်းလာခဲ့တာပါ။ Sky Sport ရဲ့ဖော်ပြချက်အရချယ်ဆီဘက်ကဘရာဇီးနောက်ခံလူကိုတော့ရခေါ်ယူဖို့ကြိုးပမ်းနေပြီးသူ့ရဲ့ပြောင်းရွှေ့ခြင်းဖြစ်တဲ့ပေါင်တန်း30ထိပေးပြီးခေါ်ယူသွားဖို့ကြိုးပမ်းနေတယ်လို့ဆိုတာပါ။ပြင်သစ်ကလပ်ကိုယ်တိုင်ကလည်းသူတို့ရဲ့ကစားမကိုရောင်းချဖို့စီစဉ်နေတာကြောင့်ချယ်ဆီသင်းတာဝန်ရှိသူတွေနဲ့မကြာမီချိန်တွင်ဆွေးနွေးမှုတွေပြုလုပ်သွားပွဲရှိကြောင်းဖော်ပြထားတာလည်းဖြစ်ပါတယ်။ဘာဆိုနာသင်းကခေါ်ယူဖို့ကြိုးပမ်းနေတဲ့အင်တာမီလန်ရဲ့တိုက်စစ်မှုလိုထာရိုမာတီနက်စ်ကတော့သူ့ရဲ့အပြောင်းရွှေ့ကိစ္စကြောင့်အင်တာကပြီးခဲ့တဲ့ဗီရိုနာနဲ့ပွဲစဉ်မှာသူ့ကိုအရန်ဖြစ်တာထားရှိခဲ့တာပါဘာဆိုနာသင်းကတော့ယူရို111သန်းနဲ့ခေါ်ယူဖို့နွေရာသီတစ်လျှောက်လုံးကြိုးပမ်းနေပေမဲ့အဆင်မပြေဖြစ်လာခဲ့ပြီးနောက်ကလပ်သင်းရဲ့ပွဲစဉ်တွေပေါ်အာယုံမဆိုင်နိုင်ပဲဖြစ်နေတဲ့မာတီနက်စ်ကိုစိတ်ပြက်လျက်ရှိနေပြီးအသင်းမှာအာယုံဆိုင်ဖို့နဲ့နောက်ပွဲစဉ်တွေမှာအခုလိုမျိုးပြုလုပ်ခဲ့ပါကအရန်ဖြစ်ဆက်ထားသွားမယ်လို့ဆိုခဲ့တာပါအင်တာမီလန်ဟာအာဂျင်တီးနားတိုက်စစ်မှုဟောင်းအီကာဒီနဲ့ပတ်သက်ပြီးအခုလိုမျိုးပြဿနာမျိုးဖြစ်ပွားခဲ့ပြီးနောက်ကစားသမားကိုအသင်းကောင်းဆောင်ယာတူးကပယ်ချခဲ့ပြီး PSG ကိုရောင်းချခဲ့တီဖြစ်ခဲ့တာပါမာတီနက်စ်ကိုယ်တိုင်ကတော့အင်တာမီလန်ကကမ်းလှမ်းလာတဲ့တနေ့လောက်ခယူရို2သန်းခွဲကိုပယ်ချခဲ့ပြီးနောက်ဘာစီလိုနာအသင်းရဲ့လောက်ခလာစာယူရို10သန်းကိုသဘောတူထားတယ်လို့စပိန်သတင်းစာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ